ကျွန်တော်မြင်တွေ့ခံစားခဲ့ရတဲ့နှင်းစီတွေအကြောင်းဒါမှမဟုတ်ရဲရင်လှပတဲ့နှင်းစီတပွင့်ရဲ့မှန်သူ့ဘဝသူ့အလှသူ့မာနာများနဲ့ Roses in Strom Artist Artistry ဆိုတာပကြီးအမှုပညာဆိုင်ရာ Channel လေးတစ်ခုပါ Artist Artistry ကနေပကြီးအမှုပညာအကြောင်းမြမပကြီးဆရာများအကြောင်းကြည့်ပြဝဲတွေအကြောင်းလက်တွေ့ရေးဆွဲပြသမှုတွေနဲ့ပကြီးအမှုပညာနဲ့ပတ်သက်တဲ့ဘဝတုဒ္ဒများစွာကိုတင်ဆက်ပေးလျက်ရှိနေပါတယ်။ဒါကြောင့်ပကြီးအမှုပညာအကြောင်းအရာများစွာကိုလေ့လာသိရှိနိုင်ဖို့ Artist Artistry Channel လေးကို Subscribe လုပ်ဝေးခြင်းဖြင့်အပိတ်ကူညီရင်းဗီဒီယိုလေးတွေကိုကြည့်ရှုအားပေးကြပါအောင်ခင်ဗျာ။ကျွန်တော်တွေ့ခဲ့ရတဲ့စာစုလေးတစ်ခုဒါမှမဟုတ်ဖိတ်စာလို့လည်းပြောလို့ရတဲ့ status လေးတစ်ခုကိုကျွန်တော်ဖတ်ခဲ့ရတယ် Facebook ရဲ့ status မှာကျွန်တော်ဖတ်ခဲ့ရတဲ့စာလေးကမှုန်တိုင်းတွေကနှင်းစီတွေသို့မဟုတ်နှင်းစီတွေကမှုန်တိုင်းတွေမှာခက်ခဲကြမ်းတမ်းတဲ့လောကရန်လှိုင်းလုံးတွေကြားဘဝအနှိမ့်မြင့်တွေကြားမှာသူမရဲ့အစ္စတာသူမရဲ့နှလုံးသားဟာနှင်းစီပန်းလိုပွင့်ဖက်အလွှာများများနဲ့လှပအောင်ပွင့်နိုင်မှုကြိုးစားခဲ့ရပါလေ။ဒဏ်ရာတန်ချက်ပေါင်းများစွာကြောင့်နှင်းစီဖြစ်ခဲ့ရင်တောင်သူမဟာစူးရီအချံရံတွေနဲ့မုန်တိုင်းလေဝေတွေကခက်ခဲစွာပွင့်ခဲ့ရတဲ့ပန်းတစ်ပွင့်ဆက်လက်ပွင့်နေစေဖြစ်ပါတယ်လို့ဝန်ခံမရစေ။သူမရဲ့ပကြီးရေးသက်စနစ်ကျော်ကာလမှာဒါဟာဒုတိယအကြိမ်မြောက်ဆိုလိုပွဲပါ10နှစ်ရှိခဲ့ပြီဆိုရင်တောင်းသူမကိုသူမ artist လို့မခံယူသေးပဲ art by kimashin လို့သာခံယူထားချောင်းကိုလည်းထပ်မံဝန်ခံမရစေတဲ့အဲ့ဒီ status လေးမြင်တော့ကျွန်တော် roses in strom ကိုစိတ်ဝင်စားခဲ့ပါတယ်မုန်တိုင်းတွေကနှင်းစီပကြီးပြပွဲကိုရန်ကုန်မြို့စံချောင်းမြင်းနုလမ်းမှာရှိတဲ့ Artist Gallery Cafe မှာပြပခဲ့တာပါ။လှပစွာရဲရင်စွာအမှန်ပြည့်နဲ့ပွင့်ခဲ့တဲ့မုန်တိုင်းတွေကနှင်းစီတွေကဇူလိုင်လ9ရက်နေ့ကနေ23ရက်နေ့အထိပါ။သူ့ဘဝသူ့အလှနဲ့ရဲရင်မှုတွေကိုမြင်အောင်ကြည့်ဖို့အတွက် Artist Artistry ကတွားရောက်ခဲ့ပါလေ။အဲ့ဒီမှာလူသားတယောက်ဖြစ်မွေးဖွားလာတဲ့အခါဘဝတစ်ခုဟာအလိုလိုကပ်ပါလာပြီးသားပါဘဝတစ်ခုကိုထူထောင်တဲ့အခါဘဝကိုရင်ဆိုင်ဖြတ်သန်းရတဲ့အခါချမ်းသာခြင်းချောမွေ့ခြင်းလွယ်ကူခြင်းခက်ခဲခြင်းပျော်ရွှင်ရခြင်းဝမ်းနည်းရခြင်းစရိတ်ရတမျိုးစုံကိုခံစားရခြင်းကိုလောကရန်လို့ဆိုကြပါလေ။အဲ့ဒီလောကရန်တရားကိုရင်ဆိုင်ကြရတဲ့အခါယောက်ျားမှုမိန်းမမှုဆိုတာမျိုးမရှိဖြစ်လာသမျှကိုရင်ဆိုင်ကြော်ဖြတ်ရသည်မှာဘဝတစ်ခုကိုပိုင်ဆိုင်ထားတဲ့လူသားတူပါပဲ။ကြီးမားချက်တစ်ခုအတွက်စိတ်ဆန္ဒတစ်ခုအတွက်လူသားတူရဲ့အခြေအနေများစွာအတွက်ဖြတ်သန်းရတဲ့လောကရန်ကြားကနှင်းစီတွေလှပစွာပွင့်လန်းလာတဲ့နှင်းစီတပွင်ရေမြေလီနဲ့တဘာဝဘေးအန္တရာယ်တွေကြားမှာသူဆက်လက်လှပနေသေးလားပွင့်လန်းနေသေးလားရနံ့သင်ပြတ်နေသေးလားသူ့အလှကိုဇူးရီနဲ့ကာကွယ်ထားသလားဆိုတာပကြီကားတွေကိုမြင်ရတဲ့အခါမှန်ဆလို့ရနိုင်ပါလိမ့်မယ်ကန်ဗတ်ပေါ်မှာအက်ရလစ်ဇင်းတွေနဲ့အရောင်တွေနဲ့ပွင့်လန်းနေတဲ့နှင်းစီတွေကတော့ brushwork ခက်ချမ်းချမ်းတွေမှာရင်းရင်လှပနေလုံးမယ်လို့မြင်မိပါတယ် Art by Kimashin လို့
သုံးနှုံးထားသလိုမှုန်နှိုင်းတဲ့ကညှင်းစီတွေရေးသားထားတဲ့ရေးချက်တွေမှလည်းအာယုံဝင်စားမှုများစွာအယောင်အသုံးပြုမှုတွေမှလည်းခံစားမှုများစွာလူဘဝဟာမှုန်နှိုင်းတစ်ခုလိုမာယာတွေအလှည့်ပြောင်းတွေဘလောက်ပဲများနေပါစေနှင်းစီလိုစုတွေနဲ့ဘဝကိုကာကွယ်ရင်းရဲရင်မယ်လှပမယ်နှူးညံ့မယ်ပြီးတော့ပြတ်သားစွာထင်ရှားတောက်ပနိုင်မယ်မှုန်နှိုင်းတွေကနှင်းစီသူမတဲ့အနုပညာအားအသိဉာဏ်ပညာအားတာလွန်သူဆရာကြီးဖေညွန့်ဝင်ရဲ့ခေမာရှင်ဟာခေမာရှင်ဖြစ်နေပါလေဆိုတဲ့ဇာတ်ကားကမှတ်ချက်လေးတစ်ခုမျှတာဖြစ်တော်လဲအခုတစ်ချိန်လုံးတဲ့ပြပွဲဟာတခုခုရရှိလိုက်သလိုအင်အားပြည့်တဲ့ခံစားမှုတွေပိုင်ဆိုင်ပြည့်စုံသွားရတယ်လို့ပါပဲဆိုတော့ Roses in Strom ဒီပြပွဲမှာပြသထားတဲ့ပကြီးကားအလုံးက things တခုရဲ့အပေါ်မှာရေးသားထားတာဖြစ်တယ်လို့ပကြီးကားကိုခံချမ်းမှုရှိစေတဲ့ပကြီးကားပုံတွေကလည်းပုံစံတစ်မျိုးတည်းမှုကြီးစုခံစားရတာတော်တော်လေးအရသာရှိလာပါလေပြပွဲမှာတင်ပြထားတဲ့ပကြီးကားတွေနဲ့ပတ်သက်ပြီးသူမရဲ့ခံစားမှုသူ့စိတ်ကိုလည်းစာစုလေးတွေနဲ့ဖွင့်ဟထားတာကိုတင်ပြပေးပါစေစတေတလေးတစ်ခုနဲ့စာစုတစ်ခုကတော့အာတင်ပြီးရုံးကန်နေဖို့လည်းမလိုကြားကန်ပြီးငင်းဆန်နေလို့လည်းမရလောကရန်ကသူ့အလုပ်သူ့လုပ်တယ်မင်းကလည်းမင်းရပိုင်ခွင့်နဲ့မင်းပဲရိုက်ခတ်မှုတွေဟာဘလောက်လှပပြီးကြွေကောက်နေပါစေမကြွေခင်တော့မင်းလှတာတိကိုတိနေရမယ်မနှင်းစီပါကျွန်တော်ဒီကာလာအတွဲဆက်ကိုကြိုက်တယ်ဒါပေမဲ့ဒီထဲမှာဒီရလေးတွေနည်းနည်းဖြည့်ထားတာလေးဖြည့်ထားရဲဆိုတော့အမဟုတ်အယောင်လေးဟုတ်တယ်နည်းနည်းလေးပပလေးဘာဖြစ်လို့လဲဆိုတော့ကျွန်တော်ခံစားရတာဖြူရဲ့အရသာရဲ့အနေရဲ့အရသာရဲ့ and then ပြီးတော့ရှင်ခုနအမပြောရဲ strong ဆိုတဲ့ဥစ္စာကိုလည်းခံစားမိဒါပေမဲ့ဒါလေးတွေဆိုတော့တစ်ခါလေးကြလို့ရှင်လူကဟိုစိတ်ထဲမှာဟိုအဖြူမဲကိုကျွန်တော်ဆိုလိုတာကဟိုဘယ်လိုခေါ်မလဲကောင်းချင်းဆိုးချင်းတို့တတ်မှတ်လိုက်တယ်ဆိုလို့ရှိရင်ဒီဟာလေးတွေကသူ side effect လေးတွေနည်းနည်းပါနေသေးတယ်ဆိုတဲ့သဘောဟုတ်တယ်ဟမ်အဲအဲ့ဒါလေးကိုပေါ့အဲ့တော့အမဒီကားနဲ့ပတ်သက်ပြီးအမ feeling လေးကိုကျွန်တော်ကနည်းနည်းလေးပြီးကျင်တာဒီကားနဲ့ဒီပကြီးကားမှဆိုလို့ရှိရင်လည်းဘာလဲဆိုအဖြူနဲ့အနက်နဲ့အားကိုအမယူပြီးရေးထားတယ်ဒီကြားထဲမှာအဖြူနဲ့အနက်ကိုရောလိုက်တဲ့အချိန်မှာတော့သူကဟိုမီးခိုးလေးတွေဘာလေးတွေဖြစ်သွားတယ်ပေါ့နော်ဒါကတော့ဟိုရိုက်ခတ်မှုအရှိန်ပေါ့ဘဝတစ်ခုမှဆိုဒါရိုက်ခတ်မှုအရှိန်ဒါပေမဲ့ဒီမှာဘာမှမဆိုင်တဲ့လိမ္မော်လိုလိုဒီမှာဆိုလို့ရှိရင်အလေမှာခရမ်းလေးနည်းနည်းလေးပါတယ်ဒါကကြတော့ဘာလဲဆိုတော့လူတယောက်ရဲ့ဘဝမှာမထင်မှတ်ဖဲနဲ့ရလာတဲ့တာယာမှုလေးတွေကိုဒီထဲမှာထည့်လိုက်တာအခြေခံအားဖြင့်ကတော့အဖြူနဲ့အနက်အဖြူနဲ့အနက်ဆိုတာစန့်ကျင်ဘက်နှစ်ခုပဲခုနကနှင်းစီမှာလည်းစန့်ကျင်ဘက်သဘောတရားနှစ်ခုရှိတယ်ဟိုအရန်လှပနူးညံ့ခြင်းနဲ့ကြံ့ကြံ့နှစ်ခုရှိအဲ့နှစ်ခုပေါ့နော်သဘောတရားနှစ်ခုရှိတယ်အဖြူနဲ့အနက်မှာဆိုရယ်ဒါလူတိုင်းနားလည်တယ်အဖြူကပါအနက်ကပါဆိုပြီးတော့စန့်ကျင်ဘက်သဘောတရားနှစ်ခုရှိတယ်အဲ့ဒီမှာမှဒါကဒီပကြီးကားတွေကိုစွဲရခြင်းအကြောင်းတော့ဘဝတစ်ခုနဲ့လည်းဆိုင်တာဖြစ်တဲ့အတွက်ဒီထဲမှာမထင်မှတ်တဲ့တာယာခြင်းလေးတွေနဲ့အမှထွက်ပေါက်ပေးလိုက်တာဒီပကြီးကားမှာအဲ့ဒါပဲအဲ့ဒါကြောင့်မလို့ဒီမထင်မှတ်တဲ့အယောင်လေးကိုနည်းနည်းလေးနည်းနည်းလေးဘာမှမဟုတ်ဘူးနည်းနည်းလေးပဲဟိုပြင်းပြင်းထန်ထန်ဟိုစုပ်တန်ကြီးတစ်ခုလုံးသုံးထားတာလားဆိုတော့လည်းမဟုတ်ဘူးနောက်ကွာ knife ဓာတ်ချက်တစ်ခုပြီပြတတ်တရေးထားတာလားဆိုတော့လည်းမဟုတ်ဘူးပုံပွဲနဲ့တတိလေးဘာမှမထင်မှတ်ပဲနဲ့ဒါကိုဟိုပကြီးကားတစ်ခုအနေနဲ့မင်းမယ်ဆိုရင်တော့နင်မဝတ်မရင်းနဲ့ဘာလို့အဲ့လောက်နည်းနည်းလေးပဲလို့တင်လိုက်ပါလားအာရပါရအဲ့လိုမျိုးပြောကြတာရှိရဲ့ဘုန်းတော်ဒါပေမဲ့အဲ့လိုသွားတင်လိုက်ရင်ဒီအရသာပြတ်သွားမှာအမှန်ပဲဆိုတော့တစ်ခါတလေကြာရင်လူတယောက်ရဲ့ဘဝမှာမထင်မှတ်ဖဲနဲ့တာယာတဲ့အခိုက်အတန့်လေးသေသေးလေးပဲရှိရှိအဲ့ဒီသေသေးလေးတွေအတွက်ဒါကိုရည်ရွယ်ပြီးတော့ပြောပြလိုက်တာဟုတ်ဘဝတစ်ခုကိုပကြီးကားနဲ့ပြောပြလိုက်တာဒါပဲဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ
video ကိုကြိုက်နေသရင် like and share လေးပြုလုပ်ပေးပြီးဝေဖန်အချက်ပြုချက်များကို comment မှာရေးသားနိုင်ပါတယ်ခင်ဗျာပကြီးနုပညာနဲ့ပတ်သက်တဲ့အကြောင်းအရာများစွာကိုအပတ်စဉ်တင်ဆက်ပေးနေတာမို့အမြဲကြည့်ရှုလို့ရအောင် artist artistry channel လေးကို subscribe လုပ်ပေးခြင်းဖြင့်အားပေးကူညီကြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ